Sorry, sorry, sorry. 미안해. I'm so sorry. Do you come from Korea? 허발해. 제마 코리아 가라 알아봐. 딴이 좋아할 거야. 엄마. 끝나, 끝나! 제마 디미야리 또하지 말해. 군이 비바라시. 두아 제마 떠나가리 시련이여 도와주게로 저는 라이프 개발해. 제마가 코리아 말에가 미얀마 떠나가 장구 자부비 양세문사니게라 미얀마 떠나가고 코리아 유다비 내일 레이야이 대이가마베. 미안한 내가 풀풀 봐. 저 너와 빠이니고 마. 저 너와 디마 트래블 앤 투어 봐. 다음에 내 마나이가 다 프레마서 나. 하우 빠네. 처마서 마. 처마가 미얀마 안유더미리 나비인데 단나카 장구 디진 봐. 단나카 라바드 따뜻한 호베네. 동대 시패다 오는 거. 比如你妈的那卡刚送的啊瞧了你妈没有的米啊的那卡我明天明天啊不的那卡冷几斤啊这能冷几斤啊 在那卡里累累的，都起步刚刚的咯。那拉西，阿姐那了不？这是鸭子的哪里？ 你要到这边啊？我家在路上，没打算噶，可以吗？打算你妈是干表达的？阿妈噶，你阿妈没有吧？怎么年夜的了？可以吗？这边哪个？阿妈噶，你阿妈比较，阿妈表达了，你阿妈了嘞？得啊，等别吧嘞。哦，他家你妈是干刚刚表达的呀？ 엄마의 제주도다. 그래, 다음. 아니 내가 지영 두의 엄마 엄마 비주얼 블라우치 때 소리 했잖아. 我们不老提不提呀，就要看啥吃的哟。今朝我表表演嘞，今朝到场面也演不多了嘞。啊？今朝？今朝？今朝？都演不完了，白天不演了，没得了呢。今朝还有考多少来呀嘞？
들으셨어요? 어떡해. 나 어리야. 어젯밤 무슨 일이 있었지? 이제 그는 어디에? 아, 나와 말고. 민호라비다. 저마 미야가 헬로. 어떡해, 얼마나 부끄러운 일이야. 야, 민호고 밤 안 먹나? 매 안타로 엔지 비와로 구매 엔지 올래비다. 저마 용지 바래 딸래 딸만 바래. ไม่มาไหนสาบาซาจิเลยเจ้ามาเนี่ยน่ะติบีตัวไตฉิเลยอ๋อเฮาตาเลยสิเลยสิเมเนยกะเนี่ยน่ะติบีเมเอ้ยละยาเมกะเลยบีเนี่ยน่ะไม่ติยเนี่ยน่ะมาพุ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 บีดิพัดละเมช่วยพ่อไปบีวัดฉันถั่วตาอะล่ะพุพุหมอวัดฉันวัดฉัน ဝတ်ချင်ဝတ်ချင်မိတ်ကလေးရင်ညနာတက်ပြီးမိတ်ကပ်ဖြတ်ပြီးစကင်ကဲတော့ပါတယ်စိတ်မပူပါနဲ့ကျွန်တော်မှာကျွန်တော်အမြဲတမ်းသုံးတဲ့ဖဲလာတနခါမျက်နှာသိရှိတယ်တနခါကမြင်းနာတီးလို့ရတယ်ဟုတ်တယ်ဒီဖဲလာတနခါမျက်နှာတစ်ကတနခါနဲ့အက်စ်ထရာတွေထည့်ထားတာလေဂျီယောင်းနေရဲ့ကိုရီးယားကမ္ဘာနံပါတ်1စက်ရုံဖြစ်တဲ့ Cosmos စက်ရုံကနေထုတ်တာလေသူကမျက်နှာတိလိုက်တာနဲ့မျက်နှာအစီတွေထဲထိမ့်ပြီးတယ် အသားလဲပူပြူလာတယ်ဝက်ချန်လဲပြောက်ကျွန်တော်ဆိုမနှက်ချိန်ညချိန်နေတိုင်းတက်တော့တလောက်တပူပုံမှန်ပါလာမျက်နှာတော့တက်ရအောင်အရင်ဆုံးဘဲလာတနခါမျက်နှာတက်ချူပူထဲကနေပြီးတော့ခရင်လေးတွေကိုလူတလောက်လက်ထဲမြစ်ထည့်လိုက်မယ်ပြီးရင်ရေနဲ့အမြုပ်လေးတွေထွက်လာတဲ့အထိလက်နှာဖက်နဲ့ပေါ့လိုက်မယ် ထက်လာတဲ့အမြုပ်လေးတွေကိုမျက်နှာပေါ်တင်ပြီးစက်ဝန်းပုံစံတွေမျက်နှာအနှံ့ပေါ်တိုင်းနေနေပြီးမယ်အဲ့တော့ပြီးရင်တော့ရေနဲ့သေးချာလေးတန့်စင်ပြီးလိုက်ရမယ်ဒါဆိုရင်တန်ရှင်းကြည်လင်ဖြူဝင်းပြီးအစီပြန့်ချင်းကင်းဝေးတဲ့မျက်နှာလေးကိုရပြီပေါ့ကိုပါလေးနန်းကြည့်ပါလား ဘာနဲ့ရလဲတနခါနဲ့လေမွေးနေရပါဘယ်လာမျက်နှာတင်းနေတက်ပြီးရတနခါရဲ့နာမွေးမွေးလေးရမြမရောက်ချလေးတွေကိုသိရနေမှာဘယ်လာတနခါမျက်နှာတင်းနေလေးရကျွန်တော်အရင်သဘောကျတဲ့မြမမိန်းကလေးတွေရတနခါစစ်စစ်ရနေလေး ချိန်တနခါကြိုက်တယ်ဟုတ်ဟွန်းကြိုက်ပါတယ်ဒါပေမဲ့ညီမရဲ့မျက်နှာတနက်ခါလိမ့်ထိုင်ရင်တမျိုးများဖြစ်နေလားညီမကကိုရီးယားမှာဆိုရင်ကုရှင်ပဲလင်းတာကုရှင်ကစကင်ကဲရောမေးကပ်ရောပါတော့တပူးတဲ့နဲ့အရင်အဆင်ပြေတယ်လीဒါဆိုဂျီယောင်းလိမ့်နေကြကုရှင်လို့ညီမတနက်ခါပါတယ်ဒီဘယ်လာတနက်ခါကုရှင်ကိုကျွန်တော်ဝယ်ပေးမယ်လေဒါဆိုဒါလေးသုံးကြည့်ပါလား ဒါဘယ်လာထုတ်တဲ့တနခါကူရှင်လေးညီမနိုင်ငံကမင်္ဂလီတန်းကနန်းလောက်ကကူရှင်ကိုဘယ်လာပဲသုံးကြတာအော်ညီမရဲ့မြန်မာပြည် trip review မှာဘယ်လာ cosmetics က must buy ပဲအော်ဘယ်လာကို
쟤마도 코리아 넘버 원 코스메틱 세용가 토다 소로 동야마 보. 영유이요? 아, 다 루에바래. 고네 두레 스타 영어 고 형매네. 아, 그나리. 디멘드미의 다양 소에 지양의 다양을 꿔뜨려. 오, 쟤마네 양두라래. 디민미의 벨라 쿠션 전야고 지부래 탑탑탑네 가비 전야라리 부아 카우스 차부네 두레노 블루 러가므레로 저놈은 뜨고 다음에 지향도 저놈 산업지비면 야바레 ဘယ်လိုလုပ်ရမလဲဒီမှာတည်တယ်ဒါလေးက primer cushion လေးဒီထဲမှာပါတဲ့ဟာလေးတွေကိုပြန်ရောပြီးသုံးရတာပေါ့နောက်တစ်ခါကျွန်တော်ကိုယ်တိုင်လုပ်ပြမယ် step 1 တနက်က cushion လူတွေက make up ရေး primer ပါတဲ့ဖော်လေးကိုတန်ရှင်းတဲ့စာကတာနဲ့ထုတ်ပြီးတနက်က cushion အုပ်လေးပေါ့တင်လိုက်မယ် step 2 တနက်က cushion အမိထုတ်ကို shake လိုက်မယ် ยาลีได้แกจีเนี่ยเนี่ยไล่เลยพี่ยินตนักขาเนี่ยทุบเลยกูตนักขาคุชินอยู่เด้นี่ถ่ายไปสตาร์ท3ตนักขาคุชินพอเลยกูคุชินพอเลยกูบูเรกูเปลี่ยนแท้ไล่เลยสเต็ป4ตนักขาคุชินพอเลยกูพัฟเลยเนี่ยตาพี่ดีอล้วยตะกูต้องลุยาดีบ่ถ้าสู้จม้าเลยเอรี่มินตะมีโลหลาพี่ตูลุเมียวทับๆๆสุรีก็ลุยาดีบ่ Hey, Tia, why are you doing that? I'm going to go to the house. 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 对嘛，老内家人，你妈我送你一个皮，他要多要，不要来了。哎，那么咯，对嘛呢？就那对呀，我对呀，表表上面要带上些多少钱？比如对嘛，你妈眼睛里面有眼部那点那路，一样要表现的。 ဒါပေမဲ့ကန်တရားကျွန်တော်တို့ဖတ်မှာပါပဲ။ဘယ်လာတဲ့ခိုင်းနေလို့ရဲ့တူတူရှိနေမှာ။ကျွန်မပြန်ရတော့မယ်။ကျွန်တော်တို့မတွေ့ရတော့ဘူး။ကျွန်မလည်းပြန်ချင်းပါဘူး။ကျွန်မနားလည်ပါမယ်။ ကနကလီပေါ်ချစ်သူရမင်းပါရင်တမ်းမင်းရှိနေတဲ့ကဝေးရောမာရုံးနော်ကျွန်တော်မြန်မာမတရားနေနေတော့ဆင်ကျင်ကျွန်တော်တနခါတိတ်ချိတ်တဲ့ကြီးအောင်အတွက်ကျွန်တော်ကိုစားပေးလာတနခါဆက်လေးနဲ့စာလေးတွေရေးထည့်ပေးလိုက်တယ်နော်အဲ့ဒီအမှတ်တရားတွေကိုတော့ ဘယ်လာတနခါဆန်နေစာလေးကိုတော့သိချဖတ်ပြီးကျမတုံးပါမယ်မနမူလင်းရနေညအဲ့ရဝင်တဲ့အထိကျွန်တော်တတိယနေဘယ်လာတနခါမျက်နှာတင်လေးနဲ့မျက်နှာတခါညတ်ခါတင်တော့ကျွန်တော်တို့တူတူဝင်လာဘယ်လာတနခါကုရှင်က SPF 30PA++ပါတော့ကြီးအောင်နေလာမယ်မပူရတော့ဘယ်လာတနခါကုရှင်လိမ့်ထားရင်ပပဖုံဖုံလေးဆိုတော့ကြီးအောင်လာမှာကျွန်တော်သိတယ်
ဒါကတူနာတနခါပေါက်တာရင်တူနာမစ်လောက်လောက်ပြီးတော့ဖြန်းတော့တနေ့ကအစီထိန်းပေးပြီးတနခါနဲ့လည်းမွေးနေတော့လူလန်းဆန်းစီတယ်လေဖျားသွားတော့အစီတွေပြန်နေလို့လမ်းသွားအောင်ဖြန်းလိုက်တယ်လေတေချာလောက်ပြီးဖြန်းတော့မဟုတ်ရင်ပေါင်းတာလည်းဟိုတကွက်ဒီတကွက်ဖြစ်နေမှာအစီမပြန်မဲ့ဖော်ဖော်လေးနဲ့လာတယ်ဆိုလို့ဘယ်လာတနခါအိုင်းကော်ထိုးပေါင်းတော့ပတ်လေနဲ့ထပ်ပြေးလိုက်တယ်ပဲလာတနခါ loose ပေါင်တော်မဟုတ်ကပူကြီးထက်ထက်တယ်တဲ့အရန်ကောင်းတယ်လို့ဆိုင်ရကောင်မလေးတွေပြောတော့ကိုထက်ထက်ပေးလိုက်တယ်နော်ဒီပဲလာတနခါစတူတင်းကျယ်လေးကဘယ်ချိန်ဖြစ်ဖြစ်ခေါင်းစချေစုံတုံးလို့ရတယ်ဒါလေးတုံးတိုင်းကျွန်တော်နဲ့မြန်မာပြည်ကြီးကိုဖတ်ထားတယ်လို့ခံစားရအောင်အငဲတုံးတော့ကျွန်တော်တည်ပြည့်လဲဒီတိုင်းမင်းတော့ကျွန်တော်တို့အိမ်မက်ထံမှာတူတူတွေ့အောင်လို့ဘယ်လာရဲ့တနခါ sleeping mask လေးလိမ့်ကြီးအိမ်တော့သူကလိမ့်လိုက်တာနဲ့အေးသွားတယ်အသားကြီးပြီးပိုလဲဖြူလာတယ်ပြီးတော့ရေထဲလဲဖြစ်ပြီးတယ်ဘယ်လာတနခါတော့မြမကောင်လေးရဲ့တပြီခွာနန်းပေါ်ကျွန်တော်တို့နေရောက်ညာတိုင်းတူတူလိမ့်ကြမယ်နော်ဘယ်လာတနခါနဲ့ပြီးတဲ့တပြီခွာနန်း connect case ပေါ်ဘယ်လာတနခါရဲ့မြမပြည်ကြီးရဲ့လဲသူအိမ်မက်ထံမှာတွေ့မဲ့ခြေရဲ့သူပေးလိုက်တဲ့ဘဲလာတနခါ14တောင်ဂုံတော့မယ်ကြောင်ရေမင်းအရင်ချစ်တဲ့မြန်မာပြည်ကြီးကနေမင်းရှိတဲ့နေရာစီကိုကိုထွက်လာပြီနော်မင်းတိတ်ကြိုက်တဲ့ဘဲလာရဲ့တနခါ14လဲခုနဲ့တူတူယူလာခဲ့ကိုကြည်အောင်စီကိုလာနေဒီတခါကိုနဲ့မြန်မာပြည်ကိုပြန်လိုက်ပြီကိုယ်မခွဲတော့ဘူးပါတကယ်ပေါ့နော်ပြောလိုက်တာအဲ့ဒါဆိုကျမလာကြမယ်နော်ကျမချစ်တဲ့ရှင်ရဲ့ဘယ်လာရဲ့တနတ်ခါတွေရှိတဲ့မြန်မာပြည်ကြီးရဲ့ကျမကိုဘယ်တော့မှခွဲတော့ဘူးဆိုတာယုံကြည်လိုက်ပါပြီချစ်စင်မယ်တပြီးကောဝေးနေပြီမယ်ဘယ်လာတနတ်ခါလေးရှိတပြီးကောနေလမ်းပေးလို့ရတယ်တတိပါနံပေါ်ချင်းဘယ်လာတနခါနဲ့အတူမြန်မာပြည်မှာဆုံးကိုရေးဒီกว่าနန်းလေးဟာဘယ်လာတနခါနဲ့ပေါ်မီအနာဘီပါရင်တမ်းချမနေတိုင်းလိတ်ချင်းနာတုံးမြေနီဒီလာချင်းI'm sorry, I'm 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 sorry,